ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်မဆုံးမနစ်စူးစမ်းသွားမယ်လို့သမ္မတက68နှစ်မြောက်ပြည်ထောင်စုနှစ်တဝန်လာမှာပြောဆိုခဲ့ပါတယ်ဦးအောင်ကြီးကသတင်းပေးပို့ထားပါတယ်ရှင် ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်မဆုံးမနစ်စူးစမ်းသွားမယ်လို့သမ္မတက68နှစ်မြောက်ပြည်ထောင်စုနှစ်တဝန်လာမှာပြောဆိုခဲ့ပါတယ်ဦးအောင်ကြီးကသတင်းပေးပို့ထားပါတယ်ရှင် ဖြေရှာသည့်နိုင်ငံရေးရင်ကျမှုတဲ့အတွင်ရှင်သာနေပြီဖြစ်ပါသည်ထို့ကြောင့်မိမိတို့အစိုးရဖွဲ့အနေဖြင့်လွတ်လပ်ရေးရရှိချိန်မှစတင်ပြီးတစ်ပေါင်း60ကျော်ရင်ဆိုင်နေခဲ့ရသည့်လက်နက်ကင်ပြိပက္ခများချုပ်ငင်းပြီးစစ်မှန်သောထောက်ရညင်ကြင်ရေးရရှိစေရန်အတွက်တနင်္ဂနွေနောက်အတိုင်းအတာနှင့်အပြည့်အခက်ရက်စဲရေး သဘောတူညီချက်ကိုလက်မှတ်ရေးထိုးခြင်းဖက်ဒရယ်စနစ်ကိုအခြေခံသည့်ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်အမျိုးသားနိုင်ငံရေးအင်အားစုအားလုံးပါဝင်သည့်နိုင်ငံရေးဆွေးနွေးပွဲများပြုလုပ်ရေးတို့ကိုမဆုံမနစ်ကြိုးပမ်းဆောင်ရွက်လက်ရှိပါသည်ကြုံတွေ့နေရသောစိန်ခေါ်မှုများအခက်အခဲများကိုကျော်လွှားသည့်ဒီမိုကရေစီနိုင်ငံတော်တည်ကြီးကိုတည်ဆောက်ရာတွင် တိုင်းရင်းသားပြည်သူအားလုံးပူးပေါင်းပါဝင်ဆောင်ရွက်ရည်သည့်အမိမြန်မာနိုင်ငံတော်အတွက်အရေးကြီးလာပေသည်အဲ့ဒီကဏ္ဍကိုပြည်အောင်မြင့်မြင့်ကြီးလာပေးကြတဲ့အဲ့ဒီလိုများတဲ့ကျွန်တော်အောင်ကြီး